တော့တော့ရွှေဒစိစုရှင်ပေါ့နော်နိုင်ငံခြားမှာလည်းစုရည်အများကြီးရတယ်မြန်မာနိုင်ငံမှာလည်းတကယ်အကပညာရှင်ပေါ့နော်ရွှေဒစိစုရှင်သူ့ရဲ့တချင်းလေးပေါ့ဗျာအစားနဲ့အချွားပေါ့တချင်းကတော့ကျွန်တော်တို့ရန်ကုန်နဲ့မန္တလေးသူပေါ့ရန်ကုန်သားနဲ့မန္တလေးသူပုံစံမျိုးလေးအစားနဲ့အချွားပေါ့နော်အဲသူ့ရဲ့တချင်းလေးပေါ့အဲ့ဒါကိုလာတေးဆောင်ပေးတာပါသူ့ရဲ့တော့ရပါတော့မတော့ရပါတော့အဲမတော့ရလဲစုရရထားပြီအမတော့နဲ့အဲ့ဒီတချင်းလို့ကျွန်တော်လာတင်းဆောင်တာပါဗျာဟုတ်ဟုတ်ကျွန်တော်ကရေးရေးဖြစ်ပါတယ်ဟုတ်ဒီနေ့ရတဲ့တချင်းလေးကတချင်းလေးတေးစရာအတင်ရမပေါ့အတင်ရမဆိုအကျွင်းကားတော့ပြန်ပေးအာသူရေးထားပါတော့ကျွန်တော်လည်းမတော့နဲ့ဆိုထားတယ်တချင်းမှာပါတဲ့အကြောင်းကတော့အကျွားနဲ့အစားပေါ့အာရုပ်ကြလေးကတော့အစားမိန်းကလေးကအကျွားပေါ့နော်အဲ့ဒါကိုပုံဖော်ထားတာပါဟုတ်ဒီကတော့ကျွန်တော်ကအစားနေရပါတော့အကျွားနေရတော့ကျွန်တော် MTV မင်းသမီးလာလားအဲသူကတကယ်ချွတ်သေးလွင်ပါပဲမင်းသမီးကတော့အဲမင်းသမီးရဲ့တကယ်ကြီးနေရတော့ခုဟော့နေတဲ့မောင်ငါရဲလေးမာလေးပေါ့เนาะရဲလေးမာရဲ့ပြီးတော့ကျွန်တော်ဘက်ကဟိုတေယုဆောင်တဲ့ညီလေးอ่ะဟုတ်သူကဆိုင်းလေးပါကိုဆိုင်းလေးပေါ့သူလည်းလူရှင်တော်လေးอ่ะပဲဒီငယ်စတာဖွဲ့ဒီငယ်စတာဖွဲ့อ่ะသူတို့ဖွဲ့ရတဲ့အရင်အောင်မြင်နေတယ်ပေါ့เนาะဒီငယ်စတာဖွဲ့อ่ะဟုတ်သူတို့ပါပါကြပါလေဗျဟုတ်အကွာတော့ဒီကာရမမင်းသမီးရဲ့မင်းသမီးရဲ့နောက်လိုက်ပေါ့မင်းသမီးရဲ့နောက်လိုက်ဒီတေယုဆောင်ညီမလေးတယောက်ရဲ့နောက်လိုက်ပေါ့သူရဲ့တငယ်ချင်းတငယ်ချင်းမကက်ဆရာပေါ့တိဆိုอ่ะရေးရေးဒီဗာလေအကျွမ်းတဲ့အစားဆိုရဟာတာဘုံတချင်းလေးပါပဲဟုတ်ကဲ့ကျင်းတော့ပါလေပြီးတော့အစကတည်းကဒီလူကိုခေါ်မယ်ဆိုပြီးတော့ကျွန်တော်တက်မှတ်ထားအစီရယ်လေအဲတော့ကိုလိုချင်တဲ့တေယုတ်ဆောင်တွေရတဲ့အတွက်ကြောင့်ဝမ်းနာတယ်ဟိုကိုလည်း live ဖက်မဲ့အောင်သူကရွေးချယ်လိုက်တာဟိုစာသားဖတ်ကြည့်တော့လည်း live ဖက်ပါတယ်ဒါပေမဲ့ကျွန်တော်နောက်ပိုင်းမှာဒီခါသားလေးတွေမလုပ်တော့ဘူးဆိုတော့ဆုံးဖြတ်ထားပေးမယ်လို့ character ရတော့လုပ်ပေးရမှာပဲလေအခု director လည်းတော်ပါတယ်ဆရာလန်းဆန်းဦး academy ပဲလေသူလည်း academy ရတာလည်းဆရာပဲလေအဲ့တော့ဒီဆရာကမှ director ဆိုတော့ဘာမှပြောစာမရှိဘူးပေါ့နော်ပုံမှန်ပတ်သက်တဲ့ဟိုကျွန်တော်တေးဥဆောင်လေးနဲ့ပြောစာမရှိဘူးပြီးတော့တေးရတယ်ကိုရာမပြီးတော့တေးဆိုရလဲကိုရေးရေးတို့စာသားလေးတွေအရင်မိုက်နေတော့အားရတယ်ကျင်တတ်တယ်တချင်းကောင်းလေးတစ်ပုဒ်ပါအာဒီလိုဒီထွက်လာခဲ့ရင်လည်းအားပေးစေချင်တယ်ပေါ့နော်ဟုတ်